อธิกก็တော့ဒီလုတ်တဲ့နေရာမှာလဲဒီစနစ်တကျနဲ့လုတ်လို့မရဘူးเนาะအဲဒီဟိုဘက်တယ်ပဲညွန်ကြားပြီးတော့လုတ်နေရတယ်ဆိုတော့ဒါတော့မှကျွန်တော်ကဒီ COVID-19 prevention network အနေနဲ့တော့ကိုယ်အစီအစဉ်နဲ့ကိုယ်လုတ်ဆောင်လို့လုတ်နိုင်တဲ့အခြေအနေမျိုးဖြစ်တယ်ဈေးဝါးတွေလည်းဘာမှကူညီတာမတွေ့ရဘူးအခုချိန်ထိကျွန်တော်ဘာမှမရဘူးငွေကြီးရအစပေါ့ဒီကျမကြီးအတုံးဆောင်ပစ္စည်းတွေအစဘဟုအစိုးရတယ်ဘာမှကျွန်တော်စီအပြင်းနေဒီဟိုစလျောက်တလားမရောက်ဘူးလားမသိဘူးဒါပေမဲ့ကျွန်တော်လက်တွေ့လုပ်နေတဲ့အဖွဲ့အစည်းကြီးဖြစ်တဲ့အဲဒီ network အနေနဲ့တော့ဘာမှအခုအထိမရဘူးဒါကြောင့်လည်းဒီဟာတွေကဘာဖြစ်စီတလဲဆိုတော့ကျမကြီးဒီ COVID-19 ကကွေတာစီကြီးမှာအဟန္တာနောက်ချက်တွေဖြစ်လာတယ်ကချင်ပြည်နယ် COVID-19 ကာကွယ်တားဆီးရေးကွန်ရက်အဖွဲ့ရဲ့တုံနေရတဲ့အခက်အခဲတွေကိုပြောပြသွားတာပါလက်ရှိအစိုးရလက်ထက်ရောအရင်အစိုးရအဆက်ဆက်ရဲ့လက်ထက်ကရောကျန်းမာရေးမူဝါဒဟာပြောင်းလဲမှုမရှိဘူးလို့ဆိုကြပါတယ်ပထမအချက်ကတော့ဒီကျန်းမာရေး policy ကိုကြည့်ရမှာကျန်းမာရေး policy ကတော့ဒီကြံ့ခံဖွံ့ဖြိုးရေးနဲ့အခုလက်ရှိ NLD အစိုးရရဲ့ policy ကတိတ်ကွာခြားမှုမတွေ့ရဘူးအဓိကတော့ budget ဆိုင်ရာကိုတိတ်ကြီးဒီဟာမတွေ့ရဘူးเนาะဘဟုကနေထိန်းချုပ်မှုဒီ control ညွန်ကြားမှုဒါတွေပဲတွေ့မြင်နေရပေါ့ဒါကြောင့်မို့လဲဒီဟာတော့ကျွန်တော်မြင်တာကတော့ဒီဟာတော့ဘာမှထူးမရှိဘူးအဓိကကတော့ဒီမှာပြဿနာကတော့ဘဟုထိန်းချုပ်မှုလုံပဲကြီးတယ်ဆိုတဲ့ဟာကိုတော့မပြောလို့ရတယ်။ COVID-19 ကာလအတွင်းတိုင်းသားတော်လှန်ရေးအဖွဲ့တွေနဲ့ယောဂကာကွယ်တားဆီးနေနေနိုင်ရေးပူးပေါင်းဆောင်ရွက်နိုင်ဖို့ကော်မတီတရက်ဖွဲ့ပြီးတော့လှုပ်ဆောင်နေသလိုတက်မတော်ကလည်းဒီကာလအတွင်းမှာအပြစ်ခတ်ရက်စဲထားမယ်လို့ကြေညာထားပါတယ်။မေလ20ရက်နေ့ကကချင်လွတ်လပ်ရေးအဖွဲ့ KO ဌာနချုပ်လိုင်စာအနီးမှာရှိတဲ့မိုက်ဆက်ပါကျေးရွာမှာတက်မတော်ကာကွယ်ရေးဦးစီးချုပ်ယုံတာဝန်ရှိသူတွေနဲ့ KO ရဲ့ထိပ်ပိုင်းခေါင်းဆောင်တွေတွေ့ဆုံခဲ့ပြီးCOVID-19 ကာကွယ်တားဆီးနေနေရေးအတွက်လိုအပ်တဲ့ပစ္စည်းတချို့ကိုပေးအပ်ခဲ့ပါတယ်။ဒီလိုလှုပ်ဆောင်နေတဲ့ပေါ်အပြုသဘောဆောင်တဲ့အမြင်တွေရှိသလိုတက်မတော်ကအခုကာလအတွင်းအပြစ်ခတ်ရစေးရမှာနည်းနည်းကန့်သက်ထားတာတွေရှိတဲ့အတွက်လည်းထောက်ပြဝေဖန်နေကြပါတယ်။တက်မတော်ကအပြစ်ခတ်ရစေးရေးကြေညာရမှာနည်းနည်းကန့်သက်ချက်ထားခြင်းက NCE လက်မှတ်ရေးထိုးထားတဲ့တိုင်းသားလက်နက်ကိုင်အဖွဲ့တွေကိုထိန်းချုပ်ထားပြီးလက်ရှိတိုက်ပွဲဖြစ်ပွားနေတဲ့တိုင်းသားလက်နက်ကိုင်တော်လှန်ရေးအဖွဲ့စည်းတွေကိုစစ်စင်ချိန်မုံဖို့အတွက်နီပရိရဲ့လှုပ်ဆောင်ချက်ဖြစ်တယ်လို့ KNU Concert Group ကဆွဆွဲထားပါတယ်။တနင်္ဂနွေကဒီခါရဆဲဖို့တော့တိရအခုမှဖြစ်ပြနေတာကအရေးကြီးဆုံးကအဲ့ဒါရခင်ပြည်နယ်မှာဖြစ်တယ်။နော်ရခင်ပြည်နယ်မှာဖြစ်တဲ့နေ့တိုင်းလည်းလို့လို့ပဲတိုက်ပွဲတွေဖြစ်တယ်ဒီလိုလိုတွေအာတိကမှုရှိတယ်အတမတော်ကလည်းလူခရီးချုပ်မှုရှိတယ်ပြီးတော့ဒါကိုအများကြီးရှိနေပြီးဒါကပြက်ပြားနေပြီးတော့အဲ့ဒါကြီးအပေါ်မှာဒါကိုဟိုစားတက်ခွေရဖို့လိုတယ်တိခါရဆဲဖို့လုပ်ဖို့လိုတယ်အဲ့ဒါမှလည်းနိုင်ငံရေးပြဿနာကိုနိုင်ငံရေးနည်းနဲ့ဖြေရှင်းလို့လုပ်ရတယ်ဒါမှမဟုတ်လို့ရှိရင်ဒီလိုပဲပုံစံနဲ့သွားလို့ရှိရင်တိုင်းရင်းသားတစ်ချင်းစီလက်တူဖြစ်သွားတဲ့အခါဖြစ်သွားလို့ရှိရင်အဲ့ဒါကပမာပြီမှာသွားနေတဲ့ဉာဏ်ရှိရတဲ့မဖြစ်နိုင်ဘူးကဘာနဲ့ COVID-19 ကပ်ရောဂါနဲ့ရင်ဆိုင်နေရတာကြောင့်ကဘာတဝမ်းမှာလက်ရှိဖြစ်ပွားနေတဲ့လက်နက်ကင်ပဋိပက္ခတွေကိုရပ်တန့်ပေးဖို့ကုလသမဂ္ဂအထွေထွေအတွင်းရေးမှူးချုပ်ရဲ့တိုက်တွန်းချက်ကိုအခြေခံပြီးတက်မတော်ကာကွယ်ရေးဦးစီးချုပ်ရုံးက2020ပြည့်နှစ်မေလ10ရက်နေ့ကနေဩဂတ်စ်လ31ရက်နေ့အထိပြစ်ခတ်တိုက်ခိုက်မှုရစဲကြောင်းထုတ်ပြန်ထားပါတယ်။အဲ့ဒီထုတ်ပြန်ချက်မှာလက်ရှိတိုက်ပွဲတွေဖြစ်ပွားနေတဲ့ရခိုင်တပ်တော်အေမပါဝင်ကြောင်းတွေ့ရှိရခြင်းဟာတပ်မတော်ဟာအမှန်တကယ်ငြိမ်းချမ်းရေးနဲ့ပြည်တွင်းစစ်ရစဲရေးကိုမလိုလားကြောင်းပြသနေတယ်လို့ KNU Concert Group ကထောက်ပြထားပါတယ်။နယ်မြေကန့်သက်ပြီးအပြစ်ခတ်ရဲဆဲတာမျိုးမဟုတ်ပဲတနိုင်ငံလုံးအတိုင်းအတာနဲ့အပြစ်ခတ်ရဲမှတာဒီကဘာကယောဂဆိုးကြီးကိုတိုက်ဖြတ်ရမှာအထောက်အကူဖြစ်စေနိုင်တဲ့အပြင်ငြိမ်းချမ်းရေးလုပ်ငန်းစဉ်အတွက်လည်းအကျိုးဖြစ်ထွန်းနိုင်တယ်လို့ဆိုကြပါတယ် COVID-19 ယောဂကာကွယ်တားဆီးရေးလုပ်ငန်းတွေကိုထိရောက်စွာလှုပ်ဆောင်နိုင်ဖို့တိုင်းသာလက်နက်ကိုင်အဖွဲ့အစည်းတွေရဲ့လက်အောက်မှာရှိတဲ့ကျန်းမာရေးအဖွဲ့နဲ့အစိုးရကျန်းမာရေးဝန်ကြီးဌာနတို့ပူးပေါင်းလှုပ်ဆောင်နိုင်တဲ့အခင်းချင်းတရက်ကိုလည်းဖန်တီးပေးဖို့ကိုင်နာကျမ်းမာရေးကော်မတီ EHC ကတောင်းဆိုထားပါတယ်။ဒ
เสียจะมาอยู่ฐานะเนี่ยดีไปดีแต่ถ้าจะมาอยู่ฐานะนี่แหละแต่ผู้บังคับสั่งไม่รู้ยังจีเจยังจีเจสิ่งใดสิ่งนั้นแต่ถ้าเราไปติดอภิญญาที่มาจุดเดอเสนอเลยอภิญญาที่มาจุดเดอมีหน้าเลยอะไรเลยจันทร์เราสิบุลอันเนาะนั่นก็ดีที่เนี่ยแต่ในด้านที่จะมาอยู่เนี่ยอาจจะอุจฐานะเนี่ยจันทร์เราดีแต่ดีแต่ถ้าจะมาอยู่ฐานะเนี่ยผู้บังคับสั่งได้ดีcoordination เนี่ยจริงๆคุณสิบุลดูเนี่ย NCA เล่มใหญ่ทูตาร์เองก็ยังมีด้านสิ่งที่ยังอยู่ในชั้นพิพิธภัณฑ์ทูตาร์เองก็เอาสิ RCSS ตัวยังเนี่ยมาโควิด19ยกระดับการตัดสินลงงานลูกสาวนี่ราวทั้งหมดก็ไปเป็นตัดสินอะไรสิ่งเกี่ยวกับเรื่องคู่กันล่ะเรามารักใครบีเนชั้นบีเนชั้นบีเนียวไปติดตามเรามาแต่กว่าเรื่องพิพากษาบีก็ยังบีเนเทมารอแล้วพอลงมือจังสิ่งปฏิบัติการเรื่องพิณิเดชชินีรีโกจงเนียบาร์เรถ้าจะเอาทีกาลามาทำยูริกามาพิจารณาบุลุสูจาบาร์เรนารุกวาระได้ตอนนี้พอบุสุดาเลยโอ้พี่ดมิวโอ้ลูกดมิวมโหเป็นเลยดามกินเหมาเด็กโอ้ขณะนั้นด้านนี้ยังยิ่งสูงเราได้ตอนนี้พอบุสุดามีที่ไหนเป็นเจ้าอะไรเจ้าชนะดูโอ้ชื่อเสียงได้โอ้พี่ว่าไม่สูงเราได้โอ้ละที่เป็นเจ้าพี่ว่าไม่สูงเราได้โอ้กินเหมาพี่เนี่ยปีนี้ก็ขายชื่อขึ้นมาปีนี้ก็ขายเลยก็ยัดเต็มที่ว่าเรายืดจีเลยการที่ในโลกในมากเลยจังหวะโอ้ดูจริงได้ดีคุณเป็นในที่ตั้งใจจะใส่เลยนั่นส่งผลว่ามีเงินใช้จ่ายเยอะยิ่งนั่นเองเลยก็จะโอเคเลยคุณอาพิชิตเนี่ยที่โควิด19ยกับที่ไปที่ยังฮาร์ทอาพิชิตเนี่ยคือที่โอ้ผู้สื่อปลีกก็ขาดเลยมีสิ่งจำเป็นอยู่ตาสีนั่นเองสุดที่ถ้าก็โอ้โควิด19ยกับที่ยังมาผู้พิทยาไม่รู้จังหวะยี่สักแต่น่าจะมาเยอะพอเลยโควิด19ยกระดับการตัดสินลงงานลูกสาวมูอับบอเชิงเช่าตามยึดเช่นเนี่ยสิบวันเรียกยึดทำปีไหนมาได้ยกระดับการตัดสินลงงานเรียกที่เอาส่วนลูกสาวไหนมาพิจารณาได้น่าเรียกสูบาร์เลยยามองเวซีเซมูไปหนึ่งมาเลยพบสุยากันนี่แต่น่าจะมาเยอะพอจีเรซีฟังบ่มูเรียที่ยามูมีสิ่งเดียวแต่น่าดีตากับทศนัยแต่น่าจะมาเยอะพอจีเรซีกูแบบจะย้ายฟังบ่เป็นผู้จังสูท่าบาร์เลยအခက်ခဲတွေဆိုတာတော့အများကြီးပဲဒီငွေကြေးရေးတွေကလည်းအဲသူတို့ပေးမှဆုတ်မှရတယ်ဆိုတော့အပိုင်းနေဖြစ်တယ်ဒါကြောင့်လည်းဒီမှာတိတိကျကျဝငွေတွေကလည်းမရှိဘူးလှုပ်ဆောင်မဲ့အခွင့်အရေးတွေလည်းမရှိဘူးဆိုတော့အပိုင်းနေအဲ့ဒီတစ်ချက်သေးပဲတစ်ဆက်သေးပဲဒီဒေသခံ local ဒီအဖွဲ့အစည်းတွေကလည်းလုတ်ပိုင်ခွင့်မရှိတဲ့အပိုင်းတွေဖြစ်တယ်ဒါကြောင့်လည်းဒီမြို့ပြည်နယ်တို့မြို့နယ်တို့ရက်ကြီးတွေကလည်းလုတ်ပိုင်ခွင့်မရှိတဲ့အပိုင်းတွေကဒီဖက်ဒရယ်စနစ်ကိုတွားပယ်နေရမှာအလွန်တရာအဟန့်တာဖြစ်စေတယ်ဆိုတာပြောလို့တယ်တိုက်ပွဲတွေနဲ့စီးရေးပဋိပက္ခတွေဖြစ်နေသေးတာကြောင့် COVID-19 ကာကွယ်တားဆီးရေးလုပ်ငန်းမှာအခက်အခဲအနှောက်အယှက်ဖြစ်စေသလိုအဆအဆအရရာဘဟုကချုပ်ကင်ထားတဲ့ဘဟုစနစ်ကြီးစိုးလွန်းတာကလည်းအနှောက်အယှက်ဖြစ်စေတယ်လို့ဆိုပါတယ်ကျမရေမူဝါဒကအစဘိုဟိုကချုပ်ကင်ထားတာနဲ့ပတ်သက်ပြီးကချင်ပြည်နယ်တဲကပြည်သူတွေကဘာတွေလုပ်နေကြပါသလဲအဖေဒရယ်ကျမရေမူဝါဒကျမရေစနစ်ဆိုတာကတော့ဒီအဲကုဒေသတွေကိုကိုတာဝန်ယူရမယ်အပိုင်းလှုပ်ဆောင်ရမယ်အပိုင်းဖြစ်တယ်ဒါဟိုပြည်ထောင်စုအစိုးရကနေဘတ်ဂျက်တွေခွဲဝေတယ်အခွင့်အာဏာတွေတိုးမြင့်ပြီးမှပေးတယ်လုတ်ပိုင်ခွင့်နဲ့ပေးရဆိုတဲ့ဟာကိုနားလေတယ်ဒါကြောင့်မလဲကျွန်တော်ကဖက်ဒရယ်စနစ်ကိုတွားဖို့ဆိုတဲ့နေရာမှာကိုကိုတိုင်လဲလုတ်ဖို့လိုတယ်အခွင့်အရေးတွေလည်းယူဖို့လိုတယ်အဲကျွန်တော်တို့ဒါကိုအဲစတင်ပြီးတော့ချင့်သုံးလာချင်းဖြစ်ပါတယ်ဒါကြောင့်မလဲကိုဘာနဲ့ကိုလုတ်ဆောင်နေတဲ့အချက်တွေဖြစ်ပါတယ်ဘသူကမှဒီဟိုအစိုးရတွေကလည်းကူညီတာမရှိဘူးပြည်နယ်အစိုးရတွေလည်းကူညီတာမရှိဘူးဒါပေမဲ့ကျွန်တော်ကပြည်သူလူထုနဲ့အတူလှုပ်ဆောင်တဲ့အချက်တွေဖြစ်ပါတယ်ဒါကြောင့်လည်းဖက်ဒရယ်စနစ်ကိုတွားဖို့ဆိုတဲ့နေရာမှာဒီဟာပြည်သူလူထုနဲ့လက်သွေးမဆောင်ရွက်ဖို့ဆိုတာအလွန်တရာမှအရေးကြီးတဲ့အကဏ္ဍဖြစ်ပါတယ်ဆိုတဲ့ဟာပြောလို့တယ်တမ်ရော်ရဲ့မေလ9ရက်နေ့ကထုတ်ပြန်ချက်ထဲမှာတမ်ရော်ရဲ့မူ6ရက်ကိုအပြည့်ရက်ထားတဲ့ဒေတာမှာရှိတဲ့လက်နက်ကိုင်အဖွဲ့အစည်းတွေအနေနဲ့လိုက်နာရမယ်လို့လည်းပြောဆိုထားပါတယ်အမှုချက်ချက်ကိုပြကြည့်လိုက်တဲ့အခါအဲ့ဒါဟိုတည်ဆဲဥပဒေကိုနိုင်နာရမယ်အကြောင်းတစ်ခုလည်းပါထားတာရှိတယ်အဲ့ဒီတည်ဆဲဥပဒေနဲ့ပြောရနိုင်နာရမယ်တာဟာဒါကတော့ပြကြည့်မယ်ဆိုရင်အစ်မတို့တိုင်းရင်းသားတွေလိုလားနေတဲ့နိုင်ငံရေးပြဿနာဖြစ်ရှိဖို့အတွက်နော်ဖြစ်ရှိဖို့အတွက်ဒီတည်ဆဲဥပဒေနည်းနဲ့တော့လည်းဆိုရတာ
นี่เนี่ยนายล้างจานเนี่ยนายล้างจานเนี่ยชิ้นเนี่ยพี่นายกูก็พี่เลือกสุดาดีเนี่ยถ้าชิ้นก็จะพูดถึงอุบิเกก็เอ็ดาที่เล่นนายนั่นสุดเลยเอ็ดาปีสุดก็ปีจะสุดที่สองยังไม่อาจารย์ยังไม่ยังไม่รู้เอ็ดาจะอาจารย์ก็จะจีเดียขามาจีเดียขามาที่ผมก็ไม่ตอบกันฮะนายนายพี่จะมานายนายนี่นามันพิเศษรู้ไหมစီယေပတိပခရေကြောင့်တိုင်းသားပြည်သူလူထုတွေဟာဒုက္ခမျိုးစုံကိုခံစားနေရပြီးတည်ငြိမ်ရယူခွင့်နဲ့အင်တာနက်ဆက်သွယ်ရေးလိုင်းတွေကိုပိတ်ထားတာနဲ့စားနပ်ရိခါတွေကိုဖျက်တောက်ခံနေရတာဟာကိုဗစ် -19 အတွက်လိုအပ်တဲ့ကာကွယ်မှုတွေဝန်ဆောင်မှုတွေနဲ့ပို့ပြီးတော့အလံဝေးစီတယ်လို့လည်းတိုင်းသားတွေဘက်ကဆိုပါတယ်။အစိုးရရောတပ်မတော်ကပါကိုဗစ် -19 ကာလအတွင်းမှာထိုးစစ်တွေကိုရပ်ပေးဖို့နဲ့တိုင်းသားဒေသတွေမှာအမျက်ထုတ်ဖန်တီးမှုတွေကိုရပ်တန့်ဖို့လိုအပ်တယ်လို့လည်းတိုင်းသားတွေဘက်ကဆိုပါတယ်ကချင်ပြည်နယ်ကတရုတ်ပြည်နယ်ပေါ့ထိတွေ့နေတဲ့ဘိုင်းတွေအများကြီးရှိရပါလို့เนาะဒါမဲ့လည်းဒီယူနန်ဘက်မှာတော့ဒီဖြစ်တဲ့ positive ဖြစ်တဲ့သူတွေမရှိဘူးဆိုမှလည်းကျွန်တော်တို့တည်င်းရတော့ကျွန်တော်တို့ကြားရတယ်ဒါမဲ့လည်းဒါကျွန်တော်တို့တကယ်အကုန်လုံးယုံကြည်လို့ရတဲ့တည်င်းဟုတ်လာမဟုတ်လားဆိုတော့ကျွန်တော်တို့အကုန်လုံးမသိနိုင်ဘူးပေါ့เนาะဆေးစစ်မှပဲသူကသိနိုင်တယ်ဒါမဲ့လည်းဒီကျွန်တော်တို့ဒီပြည်နယ်အစိုးရအနေနဲ့လည်းဒီထိစပ်နေတဲ့ဒီနေဆက်တွေမှာကျွန်တော်တို့အဝင်အထွက်တွေကိုကျွန်တော်တို့တားဆီးတင်တယ်ပြီးရင်ဒီဘက်မှာကျွန်တော်တို့ဒီ share လုပ်ပြီးမှတရုတ်အစိုးရနဲ့ပြီးရင်တရုတ်ဒီလုပ်ငန်းရှင်တွေနဲ့အစိုးရနဲ့ contract လုပ်ပြီးမှလုပ်ထားတဲ့လုပ်ငန်းတွေကိုလည်းအခုချိန်မှာတော့ရပ်တန့်ပေးရမှာပေါ့เนาะဒီမရပ်တန့်ပေးဖို့ဆိုရင်တို့ရဲ့လုပ်ငန်းလေပတ်မှုဒီ function လေပတ်နေမယ်ဆိုရင်တောင်မဖြစ်တဲ့ဟာတွေကျွန်တော်တို့ဆိုးကျိုးတွေလည်းကျွန်တော်တို့ဆက်လက်ဖြစ်လာနိုင်တာပေါ့လေเนาะကျွန်တော်တည်င်းရတော့မရှိဘူးဆိုရင်လည်းဆေးစစ်မှပဲကျွန်တော်တို့သိနိုင်တာလေเนาะအဲ့ဆိုတို့ရဲ့ဒီအစိုးရနဲ့ဒီတရုတ်အစိုးရဒေါ်လကောင်ပြီးရင်တရုတ်လုပ်ငန်းရှင်တွေဒေါ်လကောင်တို့contract လုပ်ပြီးမှလှုပ်ဆောင်နေတဲ့လုပ်ငန်းရှင်တွေလုပ်ငန်းကဏ္ဍတွေကိုတော့အခုချိန်မှာတို့ကနားထားပြင်တော့အဆင်ပြေမယ်လို့ကျွန်တော်မြင်တယ်။ဒီလိုကာလမှာယောဂကကွယ်တားဆီးနေနေရတဲ့အမျက်ထုတ်မှုတွေကိုဖန်တီးနေမယ်ဆိုရင်တော့တိုင်းသားတွေမျောလင့်နေတဲ့ Federal ပြည်ထောင်စုကလည်းအလံဝင်းနေအောင်မှာဖြစ်ပါတယ်။အခုအနေထားတွေကိုပြန်ကြည့်မယ်ဆိုရင်တက်မတော်အနေနဲ့ COVID-19 ကယောဂကကွယ်ထိန်းချုပ်ခြင်းထက်တိုင်းသားနေမြေဒေသတွေမှာနေနေစိုးမိုးရေးဟူတာဥတီဆောင်ရွက်နေတယ်လို့ KNU Concert Group ကထောက်ပြပြောဆိုခဲ့ပါတယ်ရှင်။